ကျွမ်းမီဟီယာကနေကြိုဆိုလိုက်ပါတယ်။လောက်ရမတွေ့ရရင်ကြာနေပြီเนาะ။လောက်ရလဲအလုပ်ကိစ္စတွေ၊ဂျမိုင်းကိစ္စတွေနဲ့အချိန်မရှိတော့ဒီဘက်ကိုမလှည့်ပြုတ်ဖြစ်နေတယ်။ဆိုတော့ဒီနေ့လောက်ရတော့ HSK 1ရဲ့ day 8လေးကိုပြန်စလိုက်ကြရအောင်เนาะ။ဆိုတော့လောက်ရဒီနေ့သွားမယ့်သင်ခန်းစာလေးကတော့ lesson 1မှာပါတယ်။ခေါထံယုံယူဆိုတဲ့အပိုင်းလေးကိုသွားကြမယ်။ခေါထံဆိုတာလေးဒီကျောင်းစာသင်ခန်းကိုဆိုလို့ပြီးတော့လောက်ရတော့ယုံယူဆိုတာလေးကတော့အဲ့ဒီမှာအသုံးပြုတဲ့စကားလို့ဘာသာပြန်လို့ရပါတော့။အဲ့ဒီတော့ခက်ထန်ယုံယူဆိုတော့လောက်ရောဒီစာသင်ငန်းထဲမှာအသုံးပြုချမယ့်စာချောင်းတူလေးတွေ၊စကားပြောလေးတွေလောက်ရောဒီနေ့လေ့လာကြည့်လိုက်ရအောင်နော်။ဒါဆိုရင်လောက်ရောအားလုံးကို share screen လေးလုပ်ပေးမယ်။ Okay, ညီမကုန်ရှင်ဖိမော။ဟာ၊那我们开始上课吧。အတန်းစာပြီးတက်လိုက်ရအောင်နော်။ဆိုတော့လောက်ရောဒီမှာခုနကလေးတွေလောက်ရှိပြောသွားတယ်我们开始上课吧ဒီလိုလေးသုံးသွားတယ်ဆိုဒီမှာပါတယ်上课ဆိုတဲ့အတန်လေးကိုလောက်ရှိကြည့်ကြအောင်နော် shang shang ke ke အဲ့ဒါကိုမှ decision တင်ထားဖြစ်တဲ့အတွက်ကြောင့်မလို့ shang shang decision shang ke ke decision ke shang ke shang ke shang ke ဆိုတဲ့ character လေးမှပါတယ် ke တလုံးလေးသည့်အတန်းကိုပြောတာအတန်းလို့ပြောတဲ့အခါမှာများသောအားဖြင့် physically မြင်ရတဲ့အတန်းထက်စာလို့ရှင်လို့ဆိုတော့ကဒီအတွေးအားဖြင့်သိနိုင်တယ်ပေါ့နော်ဒီ mentally အားဖြင့်သိနိုင်တဲ့အရာမျိုးတွေကိုလို့ဆိုတော့ကဒီ ke လို့သုံးလို့ရှိတယ်ဟဲ့လားဆိုတော့ဒီအတန်းနဲ့ပတ်သက်တဲ့စကားလုံးတော်တော်များများမှာ ke ဆိုတဲ့အသုံးလေးပါလာတော့သတိထားမိလိမ့်မယ်နော်ဆိုတော့အရှိက shun ဆိုတဲ့ character လေးကိုကြည့်အောင်အရှိက shun ဆိုတဲ့ character လေးကအပေါ်ဘက်ကိုထောင်တက်နေရဟဲ့လားပုံစံလေးကိုလည်းဆိုတွေးနိုင်တယ်နော်ဆိုတော့အပေါ်ဘက်ကိုထောင်တက်နေရဆိုတဲ့အတိုင်းလေးပဲသူ့ရဲ့အဓိပ္ပာယ်ဒီအပေါ်သို့တက်သည်အပေါ်နှမျိုးသုံးလို့ရမယ်နော်အပေါ်သို့တက်သည်ဆိုရယ် verb အနေနဲ့သုံးလို့ရတယ်လို့အပေါ်ဘက်ဆိုရယ်လို့ဆိုနေရာပြစကားလုံးအနေနဲ့လည်းသုံးလို့ရတယ် shun အပေါ်သို့တက်သည်အပေါ်ဆိုတော့ shun ဆိုရယ် character လေးအတိုင်းပဲအပေါ်ကိုထောင်တက်နေတယ်လို့လို့ဆိုတော့အောက်မှာဘာလေးတွေးနိုင်လဲသူနဲ့ဆန့်ကျင်မှဖြစ်နေတဲ့စကားလုံးလေးတစ်ခုတွေးလိုက်မယ်နော်ဆိုတော့ तू ကအပေါ်သို့ထောင်တက်နေတယ်ဆိုတော့ဒီဘက်ကကျတော့အောက်ဘက်ကိုစိုက်ပြီးတော့ဆင်းနေအဲ့လားဆိုလို့ဆိုတော့ shun ဒီအပေါ်သို့တက်သည်ဆိုရင်ဒီစကားလုံးလေးဒီအောက်သို့ဆင်းနေအောက်ဘက်ဖြစ်မှာပေါ့နော်ဆိုတော့သူရဲ့အတန်လေးကိုကြားလို့ဆိုဘလို့ဖတ်လဲဆိုရင် xi yi a xia decision xia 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 ke xia ke ဆိုတော့ shen ke လို့ပြောလိုက်လို့ရှင်သူဒီအတန်တက်ဒီ xia ke လို့ပြောလိုက်လို့ရှင်အတန်ဆင်းနေဆိုတော့ចောင်းသားမှန်သမျှဒီဘယ်ဟာကိုပဲကြားကျင်တာဖြစ်ပြီ xia ke အခုအတန်ဆင်းပြီဆိုတော့အတန်ဝဲကြားကျင်ကြတာเนาะဟာဆိုတော့လာရှိတို့က shen ke အတန်တက်ပြီ xia ke ဆိုတာလေးကိုဒါအတန်ဆင်းတိုင်းအတန်တက်တိုင်းမှာပြောလို့ရှိတဲ့စကားလုံးမို့လို့အလွယ်တကူမှတ်မိလို့ရတယ်နော်။အော်နောက်တစ်ခုကြည့်အောင်။現在休息。吸煙閒現在在在吸又休息息。現在休息。現在休息。ဆိုတော့ဒီစကားလုံးမှာပါတဲ့ဖျင်းနေလို့ဆိုဘယ်လိုရေးထားတွေ့နိုင်လဲ။အရှိက現在ဆိုတဲ့စကားလုံးလေးတစုရေးထားတယ်။休息ဆိုတဲ့စကားလုံးလေးတစုရေးထားတယ်ဟဲ့လား။သူဆိုလိုချင်တာဘာဖြစ်မလဲ။現在ဆိုတဲ့စကားလုံးနှလုံးသည့်ဒါအဓိပ္ပာယ်တစ်ခုထွက်ပြီးတော့休息ဒီအဓိပ္ပာယ်တစ်ခုထွက်တာဖြစ်တဲ့အတွက်ကြောင့်မို့သူတို့အဓိပ္ပာယ်အပြည့်စုံထွက်တဲ့စကားလုံးနှလုံးပူးပြီးတော့ရေးထားတယ်လို့ပြောလို့ရ။ဒါကဒါဖျင်းရဲ့အခြေခံစည်းမျဉ်းတစ်ခုပေါ့လေနော်ဒါပေမဲ့လောက်ရှိတို့ကဒီတရုတ်စာလုံးတွေကိုပဲအာယုံစိုက်ပြီးတင်တဲ့အခါကြပြန်နော်လောက်ရှိတို့ဒီဖျင်းအခြေခံစည်းမျဉ်းတွေအကုန်လုံးကိုအလွတ်ကြီးတော့ကြက်စရာမလိုဘူးပေါ့လေနော်ကြားဘူးတယ်မှတ်မိတယ်ဆိုတော့အနေထားလောက်ဆိုရင်ရပါပြီနော်ဆိုတော့လောက်ရှိတို့ကြည့်ကြည့်အောင်ရှန်ဆိုင်ဆိုတဲ့စကားလုံးလေးဒီအခုလို့ပြောတာရှန်ဆိုင်ဒီအခုအချိန်ကိုဆိုလိုရယ်ဆိုတော့နောက်ကရှိုးရှီဆိုတာလေးကကြတော့ရှီယိုရှိုးရှီရှီရှိုးရှီရှိုးရှီဆိုတာလေးကတော့အနာလူကြီးဆိုတဲ့အဓိပ္ပာယ်ရတယ်ဆိုတော့အခုခဏနာရအောင်ဆိုပြီးတော့လောက်ရှိတို့ကစာသင်ခန်းထဲမှာဘာလို့ပြောတာပါလဲဆိုတော့မြန်မာနိုင်ငံမှာတော့လောက်ရှိတို့ကြောင်းတက်ခဲ့တဲ့အခါမှာစာသင်နေနဲ့အခုခဏနားရအောင်ဆိုပြီးတော့ပြောတာအားပြုခဲ့မှာမဟုတ်ဘူးလားဒါပေမဲ့လောက်ရှိတရုတ်နိုင်ငံမှာတက္ကသိုလ်တက်တဲ့အခါမှာတက္ကသိုလ်တက်သည်ဖြစ်စေအထက်တန်းကျောင်းနေဖြစ်စေပေါ့နော်ဒါပေမဲ့လောက်ရှိလန်ဒန်အများစုကတက္ကသိုလ်တက်ဖို့စဉ်းစားတဲ့လူတွေဆိုတော့လောက်ရှိတက္ကသိုလ်အခြေအနေလေးကိုအရင်ရှင်းပြရမယ်ဆိုရင်တက္ကသိုလ်မှာလောက်ရှိတို့ကကျောင်းသားအများစုသည်ကျောင်းသားတွေရဲ့အုံနှောက်ဒီပေါ့နော်အဓိကကျောင်းသားတွေရဲ့အုံနှောက်တနားရီလောက်ပဲအလုပ်လုပ်နိုင်တာလောက်ရှိတို့ရောပဲတနားရီလောက်ပဲအလုပ်လုပ်နိုင်တာအဲ့တော့ကျောင်းစာသင်ချိန်မျိုးဘယ်လိုစီစဉ်ပေးထားလဲဆိုတော့တနားရီသင်ပြီးသွားလို့ရ5မိနစ်ဒါမှမဟုတ်10မိနစ်နားပေးတယ်အဲ့လိုပဲလောက်ရှိတို့ကစာသင်ချိန်စာသင်ချိန်တိုင်းမှာ
အဲ့လိုခဏ break ပေးတဲ့အချိန်ရှိတယ်ဆိုတော့ကျောင်းသားတွေမှန်သမျှစောင့်ဆိုင်းနေတာဒီရှင်းကြရှိုးရှီဆိုတဲ့စကားလုံးလေးပဲပြောရမယ်ဆိုလို့ရှိရင်သိရမလားအုံနောက်တည်းအရန်ပင်ပန်းလာတဲ့အချိန်မှာခဏလောက်အနားလိုချင်တာပေါ့လေနော်ဆိုတော့ရှင်းကြရှိုးရှီဆိုရယ်ခဏနားရအောင်ဆိုတဲ့စကားလုံးလေးဒီလောက်ဆိုတော့စာသင်ခန်းနေထဲမှာမကြာခဏသုံးနေရှိတဲ့စကားလုံးဖြစ်တဲ့အတွက်ကြောင့်မလို့ဒီကခက်ထန်ယုံပြီးဆိုတဲ့အပိုင်းလေးမှာလို့ဆိုထည့်သွင်းပြီးတော့ဖော်ပြထားတာနော်ဆိုတော့ရှင်းကြကအခုလိုပြောလိုက်မယ်ဆိုရင်ရှင်းကြရှန့်ခတ်ဆိုပါဖြစ်သွားမယ်အခုတန်းတက်မယ်ပေါ့။ဆန်ဆိုင်ရှာခဲ့ဆိုရင်အခုအတန်းစင်းကြမယ်။ကျောင်းသားတွေတော့ဆိုဒီစာသင်ခန်းထဲမှာအကြမ်းကျဉ်ဆုံးစကားလုံးသည့်နှစ်မျိုးပေါ့လေနော်။ဆန်ဆိုင်ရှိုးရှီဆိုတဲ့စကားလုံးနဲ့ဆန်ဆိုင်ရှာခဲ့ဆိုတဲ့စကားလုံးနဲ့။နာနီမန်းနဲ့ညီမန်းဆန်ရှာခဲ့လို့မအခုအတန်းစင်းညင်ကြပြီလား။ဟိုင်းမေနော်။အခုမှအတန်းစားတာဟာလား။ဟိုက်ပူရှာရှာခဲ့တွေ့ပါလားဆိုအတန်းမစင်းကျင်သေးပါဘူးနော်ဟုတ်ဒါဆိုလို့ရှိရင်လို့ဆက်ကြည့်အောင်တဲ့စတုထမြောင်စာကြောင်းလေးကခေအန်ခန်ခန့် her a hey bo an ban ban kan hey ban kan hey ban ဆိုတော့လောက်ရှိတော့ကဒီမှာပြောတဲ့ kan ဆိုတဲ့စကားလုံးလေးဒီကြည့်သည်ဆိုတဲ့အဓိပ္ပာယ်ရတယ်လား hey ban ကကြတော့ဗားရဲလေ hey ကအမဲရောင်ကိုဆိုလို့ရယ် ban ကကြတော့အပြားကြီးဘုတ်အပြားကြီးကိုဆိုလို့ရယ်အဲ့တော့အမဲရောင်ဘုတ်အပြားကြီးစာသင်ခန်းထဲမှာလည်းသုံးတယ်ဘယ်လိုဟာဖြစ်မလဲတေးကြတာပေါ့ကြောက်တင်မုံကိုပြောတာနော်ဆိုတော့လရှိတော့ဟေးပန်ဆိုတာလေးတိကြောက်တင်မုံလို့ပြောလိုက်မယ်အခုခေတ်ကြီးကတိုးတက်လာပြီလေတချို့သောစာသင်ခန်းတွေဆိုကြောက်တင်မုံမသုံးတော့ဘာပဲသုံးတော့လဲ white book ပဲသုံးတော့ဟာ black book မသုံးတော့ white book ပဲသုံးတော့ဆိုတော့ white ဆိုရယ်အဖြူရောင်နေဘယ်လိုပြောမလဲတရုတ်လိုဆို by by poi by တရုတ်ရှမ်း by ဆိုတဲ့အတန်းနဲ့သွားတယ်ဟာဆိုတော့ by ပန် by ပန် by ပန်လို့ပြောလိုက်ပြီဆိုလို့ရှိရင်ဒါဒီ white book ကိုပြောတာဒါဆိုတော့လောက်ရှိတဲ့စာသင်ခန်းထဲမှာအကယ်၍လောက်ရှိတို့ကကြောက်တင်မုံကိုသုံးမယ်ဆိုရင်တော့ခန့်ဟေးပန်ပြောလို့ရတယ်လောက်ရှိတဲ့ကြောက်တင်ခန်းထဲမှာ white book ကိုသုံးမယ်ဆိုရင်တော့ဘယ်လိုပြောကြမလဲခန့် by ပန်ခန့် by ပန်ခန့် by ပန်ဒီစကားလုံးလေးကိုသုံးရမယ်ဟဲ့လားဆိုကြောက်တင်မုံရှိတယ်စာသင်ခန်းဆိုရင်တော့ခန့်ဟေးပန်လို့ရေးသုံးရမယ်လားခန့်ဟေးပတ် Okay ဆိုတော့လောရှိုးကကြောက်တင်မုံကိုသုံးပြီးတော့စာတင်မယ် white board ကိုသုံးပြီးတော့စာတင်တဲ့အခါမှာဘာနဲ့ရေးလေးရှိလဲဘာနဲ့ရေးလေးရှိလဲ by ပန်လို့ခေါ်တယ် white board ပေါ်မှာဘာနဲ့သုံးပြီးတော့ရေးလဲ swap pin ကိုသုံးပြီးတော့ရေးတယ်ဟဲ့လားသူ့ဒီဘယ်ပေါ်မှာရေးတာလဲ by ပန်လို့ခေါ်တယ် white board ပေါ်မှာကိုစာရေးတယ်အချောင်းတယ်အဲ့တော့ဘယ်လိုသွားကြမလဲ by ပန် b ဟုတ်ပြီနော်ဘိုင်ပန်ဘီဆိုတော့ဒါဒီ shopping ကိုပြောတယ်ဒါဆိုရင် hey ပန်ကြောက်တင်မုံမမှာလားဆိုတော့ဘာနဲ့ရေးတာလဲမြေပြူနဲ့ရေးတာအဲ့ဒါဆိုမြေပြူဆိုတဲ့အရာလေးဒီဘယ်လိုလဲသူဒီစာရေးလိုက်တယ်ဖြတ်လိုက်တဲ့အခါမှာအမုံတွေထွက်လာဟဲ့လားဆိုတော့သူဒီအမုံတွေနဲ့ဖွဲ့စည်းထားတဲ့စာရေးလို့ရတဲ့အချောင်းတဲ့သူ့ကြာ hey ပန်ဘီလို့မခေါ်တော့ fun ဘီလို့ခေါ်တယ် fun ဘီ for and fun boy b fun b fun b လို့ခေါ်လိုက်တဲ့အခါမှာဒီ fun ဆိုတာလေးဒီအမှုန်ဆိုတဲ့အဓိပ္ပာယ်ရတယ်အဲ့တော့ fun b လို့ပြောလိုက်ပြီဆိုလို့ရှိရင်သူဒီဗားရဲလေအမှုန်နဲ့လုပ်ထားတဲ့စာရေးလို့ရတဲ့အချောင်းတဲ့ပြောရင်တော့မြေပြူဆိုတဲ့အဓိပ္ပာယ်နဲ့သုံးလို့ရတယ်နော်ဆိုတော့ hey ban ကိုမှတ်ရင်းနဲ့ fun b တခါရဲမှတ်ထားလို့ရတယ် hey ban ကိုမှတ်ရင်းနဲ့ by ban ကိုတခါရဲမှတ်ထားလို့ရတယ်ဟုတ်ပြီနော်ဒါဆိုရင်နောက်ဆုံးဆက်ကြည့်အောင်ခန့် hey ban ဗားရဲလေ black book ကိုကြည့်ပါကြောက်တင်မုံကိုကြည့်ပါပေါ့ဟလာဒီမှာကတော့ဘုမန်းခန့်ရှုစာအုပ်ကိုကြည့်ပါဆိုရပြီဟုတ်ပြီနော်ခန့်ပြင်မှုပါတယ်လေဒီ screen ကိုကြည့်ပါဆိုရပြီနော် internet ခက်ဆိုတော့အရင်အဆင်ပြေလာတယ်ဟာဟာနောက်我们再看看下面是跟我读歌嗯跟我我我的我读读跟我读跟我读我说啊你看啦老师阿龙家屋的这个楼里边哈我说啊的จะนอจะมางาจะนอจบกองลงต้องลงยาไอ้ล่ะสอဒီ wall ရဲ့နောက်ထဲကနေလိုက်လာတဲ့သူဆိုတဲ့စကားလုံးလေးကဘာကိုဆိုလို့လဲဆိုတော့ဖက်တီလို့ပြောတယ်စာဖက်တီရွက်ဖက်တီဒီလိုမျိုးမှသူလို့သုံးလို့ရတယ်တကယ်တော့သူနဲ့ပတ်သက်ပြီးတော့တခြားသောစကားလုံးတွေထပ်ရှိသေးတယ်ဆိုတော့အခြေခံအဆင့်မှာတော့သူသုံးလုံးမှတ်မိထားရပြီနော်ဆိုတော့ gun ဆိုတဲ့စကားလုံးလေးကကြတော့ repeat after me လို့သုံးလို့ရတယ်ဒါမှမဟုတ်လို့ရှင်လဲလောက်ရှိတို့ကဒီအဓိကကတော့သူက with ဆိုတဲ့အဓိပ္ပာယ်နှင့် and do ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာအဲ့တော့ gun ဝတ်သူဆိုငါနဲ့အတူလိုက်ဖတ်ပါဆိုတော့စာသင်ခန်းထဲမှာကြတော့ဆီယာမနဲ့အတူဖတ်ပါဆီယာမနောက်ကလိုက်ရွတ်ပါလိုက်ဆိုပါဆိုတဲ့အဓိပ္ပာယ်ဖြစ်သွားဟာ gun ဝတ်သူဒါဆိုလို့ရှင်လောက်ရှိတို့ဒီစာကြောင်းလေးငါးကြောင်းကို跟我读，老师那边拍几啊？喏，好，咱们呢开始。上课，上课，下课，下课，现在休息，现在休息。看黑板，看黑板。跟我读，跟我读，可以吗？要么啦？
Ya me no, me va a decir, ¿no? So, la sura, ponme a pie, ¿no? Classroom mar, la sura, sa yin ni, ten le xie, ¿no? Dame la sura, di online class mar, sa yin ni go, la sura, ma ten no, jo, do a la, ¿no? So, a pa go, lesson 2 le go, di ni, sa to a ji ya, ¿no? So, lesson 2 ma pa re, gao zin li di, xie xie ni, xie xie ni, xie xie ni. So, la sura, ga, ဒီရှေ့ရှေ့ဆိုတဲ့စကားလုံးလေးကိုငငယ်လေးကကြားဦးလိုက်မယ်ဟုတ်လားတေယောဂါရီနဲ့ရှင်းသင်နေတဲ့အခါကျတော့ရှေ့ရှေ့ဆိုတဲ့စကားလုံးလေးကအများကြီးလောက်ဆိုတော့မခက်ခဲတော့ဒါပေမဲ့ခက်ခဲတာဘာဖြစ်မလဲအဲ့ဆိုအောက်ဖတ်ထဲမှာအတန်ပိုင်းဆိုင်ရာတွေကိုသွားကြည့်ဖို့လိုတယ်ဟုတ်လားဆိုဒီနေ့သွားမယ့်အတန်ပိုင်းလေးကတော့နည်းနည်းလေးခက်တဲ့အထင်မှာပါတယ်ဟုတ်လားဆိုနည်းနည်းလေးအားဆိုင်ရမယ်နော်ဆိုတော့လောက်ဆိုကြည့်ကြည့်ရအောင်ဆိုတော့လောက်ဆိုရှေ့ကသင်ခန်းစာမှာ initial ပိုင်းကိုပြောခဲ့တုန်းကလောက်ဆိုအတန်တစ်ခုပါခဲ့တယ်ဘာလဲဆိုជីជីဆိုတဲ့အတန်လေးပါလေជីရဲ့ជူရဲ့អេសရဲ့အတန်လေးဟ្លាဆိုအဲ့ဒီအတန်လေး ਨੇ ဒီအခုလို့ဆိုအခုအသက်ထပ်တွေ့ရမယ်အတန်လေးကအင်မတန်ဆင်တယ်ဆိုတော့ကြည့်ကြည့်ရအောင်နော်ဒါဆိုတော့ lesson 1သင်ခန်းစာမှာជីជីဆိုတော့ဒီစကားလုံးလေး၃လုံးကိုလောက်ဆိုတွေ့ခဲ့မယ်လားဆိုဒီအတန်လေး၃ခုကိုတွေ့ခဲ့နော်အဲ့ဒီအတန်ထွက်ခဲ့တော့လောက်ဆိုဘလို့အတန်ထွက်လဲရှာကိုမလိပ်ဘူးနော်သွားကိုစီမယ်ပါးစပ်ကိုဖြစ်မယ်ဟုတ်လားជីချီစီဒီအတန်လေးနဲ့သွားခဲ့တယ်ဟုတ်လားအခုကျတော့လောက်ဆိုကဘာတွေတွေ့လာပြီလဲဆိုဇက်ရယ်စီရယ်အဲ့စီဒီစကားလုံးလေးသုံးလုံးကိုလောက်ဆိုတွေ့လာပြီเนาะ Z C S ကလောက်ဆိုတို့ជីချီရှိနဲ့ဘာကွာမလဲဆိုရင်ជីချီရှိကြလောက်ဆိုပွန့်ပွန့်လင်းလင်းနဲ့အားရပါရထွက်တဲ့အတန်။အောက်ဖက်က Z ရယ် C ရယ် S ရယ်ကြာနည်းနည်းလေးပဲတန်လေးပါလာမယ်။ဇဟုတ်ပြီနော်ဇဆဆအဲ့ဒီတန်လေးနဲ့သွားမယ်နော်။ဆိုတော့ခုနကជីချီရှိကိုပြောခဲ့တုန်းကသွားကိုစီတယ်ဗစက်ကိုဖြဲတယ်အဲ့ပုံစံနဲ့သုံးတယ်။ជី七西，好不咯？阿姑在哟，滋呲丝，滴答里面多。好，那首先老师也不在你他里个记记啊喏。好，所以老师说，鸡七西罗出开龙阿家哟，鸡七西，多个西个不在个撇嘞，里面来多。阿姑讲家哟，滋呲丝，所以老师说，说你来看嘛，那个里个。ပါစပ်ရှိမှာထားကြည့်ဇဆဆဆိုလိုက်တဲ့အခါမှာလေထွက်လာရမယ်ဇဆိုတဲ့အတန်လေးတုန်းကလေအိုက်လောက်ထွက်မှာမဟုတ်ဘူးဒါပေမဲ့ဆနဲ့ဆကိုပြောတဲ့အခါမှာလေထွက်လာနိုင်မယ်ជីချီရှိကိုပြန်ကြည့်ကြည့်ជីချီရှိလေထွက်စရာမလိုဒါပေမဲ့ဇဆဆကိုပြောတဲ့အခါကျဇပဲလေးနဲ့နော်ဆဆလေထွက်လာနိုင်မယ်ဟုတ်လားပြီးတော့နှာခမ်းအနေထားလေးတွေလည်းဒီလိုကြီးဖြဲတာမဟုတ်တော့ဇဆစအဲ့ဒီတန်လေးနဲ့သွားမယ်ခုနကជីချီရှိအခုကျတော့ဇဆစဒီတန်လေးနဲ့ပဲသွားမယ်ဆိုတော့လို့ရှိကជីချီရှိကိုတော်တော်များများကရှာလိုက်ရမယ်လို့ခံစားတတ်ကြရှာလိုက်ပြီးတော့အတန်ထွက်တတ်ကြအဲ့ခါကျသတိထားကြည့်ကိုကမြန်မာစကားပြောជីကန်းလို့ပြောလို့ရှင်ជីကန်းជីကန်းအဲ့လိုပြောလားအဲ့လိုမပြောជីကန်းအားရပါပြောမှာជីကန်းအဲ့ဒီပြောရဲအတန်နဲ့လောက်ဆိုကជីအဲ့လိုထွက်ရမယ်ជីချီရှိဒီတန်လေးနဲ့သွားကြမယ်ဇဆစဒီတန်လေးနဲ့သွားကြမယ်ဟဲ့လားဒါဆိုလို့ရှိရင်လောက်ဆိုနောက်တစ်ခုအကြည့်ကြအောင်နောက်ထပ်စကားလုံးလေး၃လုံးကဘာဖြစ်မလဲနောက်ထပ်စကားလုံးလေး၃လုံးဒီ z h c h s h အားကားကြတော့လောက်ဆိုအဒီထဲမှာပါတယ်ဆိုပေမဲ့အိတ်ရောမလွယ်ဟဲ့လားဆို z h c h s h ၃ခုကိုအရင်ပြောကြည့်အောင်နော် z h ရယ်CH SH ဒါလေးကိုအရင်ပြောကြည့်အောင်ဆိုတော့ ZH CH SH ကိုပြောရမယ်ဆိုလို့ရှင်တော့လောက်ရှိတော့ဒီရှာကိုလိတ်ထားရှာကိုလိတ်ပြီးတော့နှာခမ်းလေးကိုထော်ထော်လေးသွားတဲ့ပုံစံမျိုးဟုတ်လား Zh Sh Sh အဲ့ဒီတန်လေးနဲ့ပဲသွားမယ်နော်ဆိုတော့ခုနကအတန်နှစ်ခုကိုအရင်နားထောင်ကြာ G Qi Xi ဒုတိယမြောက်တန်ဒီ Z ci si it 老师下面累的有啦，大妹妹 z h c h s h 这些单词我来说下面累他们，比如多少 sim， 那看你有拖来没？来没喏，啥没喏？
知、吃、诗，你甭在里面倒嘛。他俩说边那上几样动物能姓名呢？鸡、七、西、滋、呲、思、知、吃、诗。好，那这路线老师那看了有几项，那看了有几项，是吧？老师不录他的几项呢？下午阿天嘛，累他们到西门，那看他们呢？知、吃、诗，OK 呢？动物编辑啊，鸡、七、西、滋、呲、思、知、吃、诗，好，可以吗？要么啦，它是路线，老师哦。第一单的动物哦，脑中都靠边那场讲呢，鸡、七。西、滋、呲、思、知、吃、诗，然后它啊，所以这个能力来说这个，哎啦，啊，这日所谓的单例，日，知、吃、诗、日，知、吃、诗、日，二一单例来到没？好，为呢，所以啊，那是东家方面没理解呀，鸡、七、西、滋、呲、思、知、吃、诗、日，OK 呢？它是路线，老师哦。第二版的歌听的已经表给没，比如 not final 版的歌 not video 嘛，特别要对家们，好，为哪说弟弟先来见他们喏。第二版那版歌，lesson one 的 do 嘛版，initial 的 final 的，共龙我老师个master 片多阿比索路线，你看哪里多阿比弟弟恰恰，阿丹创哪里多阿比索路线，拼音的伊他的，这个龙多多喵喵个，老师个阿妈又没西边的创哪里呗，大家们老师弟弟恰恰边来见他们，老师弟奶嘛边对家们喏，现在下课了，再见。